ါခင်ဗျာဟိုသူ့နာမည်ကဆိုဖီယာလို့ခေါ်ပါတယ်ကျွန်ညမလေးပါအသက်9နှစ်กว่าပါတယ်အဲပုံမှန်တော့မလိုက်ဘူးပေါ့နော်ဒီတစ်ခါတို့ရိုက်တဲ့ production ကညီမတငယ်ချင်းတွေဆိုတာနဲ့အဲ့ဒါနဲ့အပျော်ဆိုပြီးတော့လိုက်လာလိုက်တာဟုတ်ကဲ့တီချက်ပေးရပါဘောသူအဝတ်စားဝတ်တာနဲ့ပတ်သက်ပြီးတော့အမြဲတမ်းတော့ဘလူးလေးဝတ်ပေါ်ပါကြအဲ့လိုတော့ပြောဖြစ်ပါတယ်ဟုတ်သူ့ကိုတစ်ခါကြာရင်မေးရသေးရဒါဒါအဆင်ပြေရလားဘလူးလဲပါအဲ့သူကြည်အကြိုက်ကြည့်ပြီးတော့မှအဖေပြန်ပြေးရအဲ့လိုမျိုးသူကလာညီမကြိုက်တာတော့အခုလိုပုံစံတော့ကြိုက်ပါတယ်ဒါပေမဲ့ तू ကအမြဲဆိုရင်တော့အဲ့လိုဂျင်းချက်ကက်တွေပါဝတ်တာကိုသူကကြိုက်တယ်အကြိုက်တော့အရင်ကြီးတော့မတူဂျင်းတော့ဂျင်းတော့ဆုတ်တူပါအဲ့လိုကျွန်တော်အရင်ကြိုက်တာပေါ့ကာဗာလောက်တာလည်းဘယ်လိုမျိုးသူကတော့သူကတော့ဆုတ်တယ်တော့သူကပိုကြိုက်တယ်ပေါ့နော်ဆိုဖီယာကတော့သူ့ကိုအဲ့လိုလူငယ်ဆန်းဆန်းအဲ့လိုတီရှပ်တို့ဟူဒီတို့အဲ့လိုမျိုးဝတ်စေချင်တာပါအဲ့ဒါဆိုတေယောဆောင်မလုပ်ချင်တာလဲဆိုတော့ဝါသနာလည်းအရင်မပါဘူးပြီးတော့ကိုကိုလည်းအဲ့လိုမျိုးဖြစ်နိုင်တယ်လို့လည်းမထင်ဘူးလေနော်အားကြောင့်ဝါသနာပါလို့ပါအဓိကတော့အဲ့လိုမျိုးဒီလောက်ကမလွယ်ဘူးမဟုတ်ရဲ့ဟိုပါဘလို့ပြောရမလဲဆိုတော့ဟိုပါ YouTube ကတော့ပေါ့နော်တည်ဒါကြီးထိုင်သေးကျင်တာတွေစိတ်ကူးရင်တာအများကြီးလိုရတဲ့ခါကျတော့တောင်းတောင်းစိတ်နဲ့လည်းမရအောင်စိတ်ရှည်ဟုတ်ကဲ့လို့ပဲပေါ့နော်အဲ့လိုသူကစိတ်မရှိဘူးဖြစ်ဘူးကျွန်တော်ကိုနိုင်ကိုကလည်းသူ့ဒီထဲမရောက်စေချင်ဘူးညီလေးကလည်းဝါသနာပါလာလေးတော့ရှိတယ်တခါစလေမှပဲနည်းနည်းပပခေါ်ရတာတော့ပဲရှိတယ်ပေါ့နော်ဆိုတော့ဒီထဲကိုတော့ထပ်ပြီးတော့ကျွန်တော်မသွင်းတော့ဘူးပေါ့နော်သူ့ဝါသနာပါလာကိုသူကလုံနေတာဆိုတော့ဘာပဲပြောအောင်မြင်တဲ့မြင်သားတယောက်တော့ဖြစ်စေချင်တာပေါ့အမြဲတမ်းဖြစ်စေချင်သူဘယ်တော့ယူသွတ်တယ်ဆိုတာလည်းညီမကတိနေရောအဲ့လိုဖြစ်စေချင်တာလေးရောရှိတာပေါ့စလိုင်းကလည်းအဆင်ဘောလို့ဒီထက်ကြီးမရဆိုတော့အဲ့မော်တကယ်လို့လူအကုန်လုံးသူ့မျက်နှာနဲ့တန်းပြီးတော့ဒါဘသူပါဆိုပြီးတော့တည့်ရမျက်နှာတယောက်အဲ့လိုမျိုးတို့ထီရောဖြစ်စေချင်တာပေါ့နော်ကျူးစားပါမယ်ကျွန်တော်လည်းဟုတ်ကဲ့ចောင်းတက်တဲ့အွယ်တုန်းကညီမကចောင်းတက်တော့အကိုကအမြဲចောင်းဖို့ចောင်းကျူအမြဲလုပ်ပေးတယ်ဆိုတော့အဲ့ခါကျရင်တကယ်ကြီးရရောင်းမရောင်းမအဲ့လိုလိုခေါ်တာပေါ့အဲ့လိုမရှိပါဘူးမင်းသူကရီးပြောနေရမယ်သူကလူချင်းယူသွားဆိုတာကြီးပဲဒါရိုက်တာဒါရိုက်တာညီမရိုက်ရိုက်ပေးရရိုက်ပေးရအော်โอเคသူပေးရသူပေးရပေးရပေးရအားလုံးညှိပြီးလောက်ကြတာပေါ့နော်အဲ့လိုမျိုးလေးပေါ့မရဘူး तू ကရှက်ရတယ်မရဘူး तू မရဘူးဓာတ်ပုံလောက်ပေးရတယ်ဓာတ်ပုံရိုက်တာတော့ကြိုက်တယ်ဟုတ်သူ့ကိုပေးချရဲဆိုရဲကိစ္စဖြစ်တဲ့အချိန်မှာအော်သူ့တော့အရင်ရောအဲ့ဒါကိုမခံစားနဲ့ပေါ့နော်ဘာမှမဖြစ်ဘူးပေါ့ဒီဟာတယောက်အဆင်ပြေလဲနောက်တယောက်လည်းအဆင်ပြေပါပဲပေါ့ကျွန်တော်ကစူးစမ်းရမယ့်ပိုင်ဖြစ်သွားပြီလေကျွန်တော်ဒီထက်မကအဆင်မြင့်တဲ့နေရာကိုလွှတ်လာတဲ့ခါကျလို့ရှိရင်သူတို့ကုန်လုံးကိုကျွန်တော်ပြန်ကမ်းလှမ်းနိုင်သွားမှာပေါ့နော်အခုချိန်မှာကျွန်တော်ရဲ့က level တစ်ခုကလိုအပ်နေသေးတဲ့အခါကျလို့ပေါ့အဲ့လိုမျိုးပဲကျွန်တော်အထင်ပါတယ်ခင်ဗျဟုတ်ပို့ပို့ဆိုတော့လေဒါမဲ့လေသူ့နောက်ကျတော့ပြောကိုကစူးစမ်းပေါ့နော်မင်းသမီးဆိုတာဘသူရဲ့ဘာညာမဖြစ်ဘဲနဲ့ကိုကကိုကြောင့်အဓိကဖြစ်နေတဲ့ဟာမျိုးပဲဖြစ်အောင်အဲ့ဒီအဲ့လိုမျိုးပုံစံဖြစ်အောင်သွားပါပေါ့ဆိုပြောတော့စူးစမ်းအကြံပေးရပါဟုတ်ကဲ့ပါနောက်တစ်ချိန်ညရင်တော့လေသူ့သူပြန်ပြီးတော့ okay ပါပါမဆုံးပါဘူးဒါတော့အဆင်ပြေတဲ့ခါလဲရှိလာအောင်ပါပါဆိုတော့လေအကုန်လုံးတော့မြစ်တော့ထားပါတယ်ကျွန်တော်ဘာမှပြဿနာမရှိပါဘူးအာကျွန်တော်လွတ်လပ်ပေါ့နော်ဟိုဘလို့ပိုင်ခွင့်ရှိတယ်ဟိုတားလို့အဲ့လေလူမရှိဘူးတားမဲ့လူမရှိဘူးပေါ့အဲ့လိုမျိုးခံစားရပါတယ်ဟုတ်ကဲ့ပါအခုလည်းအပေးပါလို့ပါညီမလေးပါစီပီရလို့ခေါ်ပါတယ်တွင်လည်းခေါ်ပါလို့နော်ဟုတ်ကဲ့ဟုတ်ကဲ့တဒါ